Hi BB Family မိသားစုတွေအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ August 31ရက်ညပိုင်းကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ကျူရွာကရွာသားနေရာကျော်အထက်က144ယောက်ကိုမနေ့က1034ချမှတ်လိုက်တယ်လို့သိရပါတယ်တရုတ်ကစီးရင်လေးကျင်းပြန်ပါတယ် MNDAA နဲ့တော်လိုင်းအင်အားစုတွေဟာပြင်ဝင်လေတဝိုက်ကိုရောက်လာနေကြပါတယ်နောက်ချိုပြင်ဝင်လေအကြကဝတ်ဝံပတ်ကြည့်တက်ပြန်ထားကြပြီဖြစ်ပါတယ်အရင်ကဖြစ်စဉ်လေးလို့နှိုင်းရှင်သုံးသက်ရမည်ဆိုပါကခင်ဗျားဟဲ့အတင်းနဲ့နှစ်ပြောကိုထန်းဝူတွေကလာအဓိကစားသုံးနေကြရတယ်လို့အဲ့ဒီရောက်ကထပ်ပြေးလာတဲ့သူတွေကပြောပါတယ်စိုးစုလေးနဲ့ချပေးတဲ့ရိခါတို့ဇာတ်ပါတရုတ်လုတ်တယ်ဆိုတာဘဒူမဆိုတိတယ်စီရေးနိုင်ငံရေးလေ့လာတဲ့သူတိုင်းကဒါတရုတ်ကဟာလေဒီကောတိတယ်သူကတော့ပြောမှာပေါ့ငါတို့ကမထောက်ပံ့ဘူးတချာညီလန်းနဲ့တော့ပြန်ကြည့်တယ်ဆိုပေးတဲ့အင်္ဂါလေးဝိုးကုန်းတစ်ခိုက်ဒီစကားသူချက်ပိတ်ထားတဲ့အိမ်ပေါ့နော်ဟုတ်ကဲ့ကျွန်တော်ပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့ပေါ့နော်ရိုင်းပြသည့်ရွှေလီပေးစာပေါ့ကန့်ကွက်ရှုတ်ချကြောင်း NUCC ထုတ်ပြန်ဆိုတဲ့သတင်းပဲဖြစ်ပါတယ်အားလုံးလည်းသိပါရဲ့နော်တရုတ်ရဲ့ဝင်စွတ်ဖက်မှုပေါ့နော်တတိပေးစာကတော်တော်လေးကိုရိုင်းပြတာဖြစ်ပါတယ်နော်အဲ့ဒီပေါ်ပတ်သက်ပြီးတော့ဒီ NUCC ကဘယ်လိုမျိုးစာထုတ်ပြန်ထားလဲဆိုတော့ပြီးခဲ့သည့်ဩဂုတ်လ29ရက်ရက်စွဲဖြင့်ရွှေလီမြို့အမျိုးသားလုံခြုံရေးကော်မတီမှ TNLA ကိုလိမ့်မှု၍ကြောင်ရွံ့ကျုံးနှုံနှင့်စုံမတွန်တင်နီလာမြားကိုပုံမုံလှုပ်ဆောင်မည်ဟုဖော်ပြချက်သည်တဲ့ NUCC ၏မဟာမိတ်တော်လှန်ရေးအင်အားစုတစုဖြစ်သည့်အချုပ်အခြားအာဏာပိုင်လူမျိုးတစ်မျိုးကိုရိုင်းပြစွာချိန်ချောက်စော်ကားသည့်အတုံးလုံးဖြစ်သည်ဖော်ပြထားသည်လို့ရေးထားပါတယ်နော်အဲ့တော့ NUCC ကတော့မဟာမိတ်ပိသားစွာ TNLA ဘက်မှရက်လိုက်တာကိုကျွန်တော်တို့တွေ့ရပါတယ်နော်နောက်ပြီးတော့ဒီဘာမဆိုင်ပဲနဲ့ပေါ့နော်သူများနိုင်ငံရေးဝင်စွတ်ဖက်တဲ့တရုတ်ကြီးကိုလည်းသတိပေးလိုက်တာတွေ့ရပါဖြစ်ပါတယ်နော်ဟုတ်နောက်ထပ်သတင်းတစ်ပုဒ်ကတော့ဗောနော်မြိုင်နယ်ပြူစခန်းအတွက်စစ်အုပ်စုကလေရင်နဲ့ချပေးတဲ့ရိတ်ခါထုတ်တွေတော်လန်ရေးတပ်သိမ်းယူရရှိဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အခုကျဲချပေးခဲ့တာဖြစ်ပြီးတော်လန်ရေးတပ်ဖွဲ့တွေကကြေးရပြင်ကနေအသင်ဆောင်ဆန်းပြီးရိတ်ခါထုတ်တွေကိုကောက်ယူနိုင်တာကြောင့်ရိတ်ခါထုတ်ဆက်နဲ့ထုတ်ကန်တင်းစီရမိတယ်လို့ဆိုပါတယ်ဝိုင်းနက်ဆဝဲပြီဆိုကြတယ်ကျွန်တော်တို့အဲ့လိုရိတ်ခါချတယ်ပါညာကျွန်တော်တို့အနေနဲ့သတင်းအနေငယ်ရရှိတာထားတယ်ဗျာအဲ့ဒီကျွန်တော်တို့ဝိုင်းနက်ဆပြီးတက်လိုက်ဆိုကြတယ်ကျွန်တော်တို့အနေနဲ့ရွာကိုတူးတူးချင်းတစ်ခါတည်းကက်တာလည်းရှိရဗျာအဲ့လိုနဲ့ကျွန်တော်တို့ရွာဆက်မှာကက်နေဗျာဟုတ်အဲရိခါတွေတော်တော်များများကရွာပြင်နေလဲကြာတာတွေရှိရဗျာအဲရွာပြင်ကြာတာတွေကျွန်တော်တို့နေလိုက်လာရှင်းလင်းဝင်ပြီးတော့သိထည့်ရမြင်တယ်ဟုတ်ရိခါတို့တွေထဲမှာဆန်ပဲဆန်ငချောက်ဆေးလိမ့်နဲ့အတင်းစားဆန်ပြုတ်ထုတ်တွေပါရှိပြီးတော်လန်ဟိတပ်ဖွဲ့တွေကဆက်နဲ့ထုတ်တင်းစီရမိထားတယ်လို့ဆိုပါတယ်စေအုပ်စုကလေရနဲ့ရိတ်ခါတွေကျဲချခြင်းရိတ်ခါတို့တွေကောက်ဖို့ကြေးရပြင်ဘက်ထွက်လာတဲ့ဖြူစော်ရီတွေကိုလည်းတော်လိုင်းတက်ဖွဲ့တွေကအသင်ဆောင်ဆိုင်တိုက်ခဲ့တာကြောင့်ဖြူတွေထိကပ်ရှိကရွာထဲပြန်ဝင်ပြေးသွားတယ်လို့ဆိုပါတယ်တော်လိုင်းတက်ဖွဲ့တွေကတဲကွာရဖြူစော်ရီစခန်းကိုရိတ်ခါဖျက်တောက်ထားတာတစ်နှစ်ခန့်ကြာပြီဖြစ်တာကြောင့်စေအုပ်စုနဲ့ဖြူတွေရိတ်ခါပြက်ကငတ်နေကြပြီးဟင်းဒီဟင်းရတွေနဲ့ငပြိုးကိုထန်းဟူတွေကိုလည်းအဓိကစားသုံးနေကြရတယ်လို့အဲဒီရောက်ထပ်ပြေးလာတဲ့သူတွေကပြောပါတယ်စိုးစုလေးရင်နဲ့ချပေးတဲ့ရိခါတို့တွေအသင်ဆောင်ဆိုင်ကောက်ယူမှုကို GOE Revolution Force ဒါမင်ကြီးအဖွဲ့ဘိုလင်းမွေအဖွဲ့ GOSD အဖွဲ့နဲ့မြိုင်ပကဖာတက်ခွဲလေးတို့ပူးပေါင်းလှုပ်ဆောင်ခဲ့တာလို့ဆိုပါတယ်။တရက်ကွာရွာပါဝင်မြိုင်နဲ့မကွေးတိုင်းတွေကစိုးစုနဲ့ပြူတွေဟာလက်နဲ့အာကိုနဲ့ရွာစင်ပတ်မွေလူသက်လူရက်မိရှုကခိုးရပါပစ္စည်းတွေနဲ့စားတော့နေကြရတာဖြစ်ပြီးဒေါ်လာတက်တွေကဒင်းပြည်တွေပိုးမှုစိုးမှုလာနေတာနဲ့အမျှစိုးစုနဲ့ပြူတွေဟာခြားရွာတွေကိုလူရက်ခိုးယူလာတယ်မလုံဝင်တော့ပဲပြူတွေရိတ်ခါတွေပြက်ပြီးငတ်နေကြတာလို့မြန်တဲ့ဒေသခံတွေကပြောပါတယ်ကဲဒါကတော့နော်ချီချူဖို့ကောင်းပါရဲ့နော်အဲ့တော့အဲ့ဒီရွာကတော့ပြူစောတိရွာကတော့ဗောနော်ငါပြောဘူးပဲထပ်ပြီးတော့စုတ်ကြပါဗောနော်ကဲနောက်ထပ်ကျွန်တော်တို့ဗောနော်ဒီရခိုင်သတင်းလေးတစ်ချက်လောက်နားထောင်ကြည့်အောင်နော်ရခိုင်မှာဘာတွေဖြစ်နေလဲဆိုတော့ခက်ပြီးနောက်ဖန်စီသွားခဲ့တဲ့စစ်ပင်မြို့နယ်ပြိုင်းဖြူရွာကရွာသား100ကျော်အထက်က144ယောက်ကိုမနေ့က1034ချမှတ်လိုက်တယ်လို့သိရပါတယ်။သူတို့ကိုမတရားအသင်ဆက်သွယ်မှုအဥပဒေပုံမှာသက်ခွန်တင်နဲ့ဩဂုတ်လ30ရက်မှာစစ်တွေအစင်းထောင်စစ်ကောင်စီအထူးတရားရုံးက1034ချမှတ်လိုက်တာဖြစ်တယ်လို့မိသားစုဝင်တယောက်ကပြောပါတယ်။လူ144ယောက်ကို1034ချမှတ်လိုက်တာဖြစ်ပြီးအများစုကတော့တက်ကြီးပိုင်းတွေလို့ဆိုပါတယ်။
စစ်ကောင်စီဟာရမ်းဖြူကြီးရွာကလူပေါင်း100ကျော်ကိုပုံမှန်ဆက်ခွန်တစ်အပါအဝင်တခြားပုံမှတွေနဲ့130ဆိုထားတာဖြစ်ပြီးအဲ့ဒီအထက်ကတရားလေးစေလျောက်ကိုအစုလိုက်အပြုံလိုက်ထောင်ချလိုက်တာပါအဲ့ဒီအထက်ကလေယောက်ကိုတော့မနေ့ကပြန်လို့ပေးလိုက်တယ်လို့သိရပြီးလူမျိုးလာသူတွေရဲ့အမိနဲ့အသက်တွေကိုတော့ရွေးစရာသတင်းဌာနအနေနဲ့စုံစမ်းနေဖြစ်ဖြစ်ပါတယ်စစ်ကောင်စီတပ်ဟာပြီးခဲ့တဲ့မေလ
ကျော်ကိုစစ်ကြောရေးကိုဖမ်းဆီးခေါ်ဆောင်သွားခဲ့ရပါဘူး။ဒီတော့တော်တော်ရေးစစ်တော့မတန်တချို့နဲ့တိုက်ပွဲအတွင်းဖမ်းဆီးရမိခဲ့တဲ့စစ်ကောင်လူငယ်ဆယ်နှစ်ယောက်ထက်မနည်းကိုစစ်ကောင်စီတပ်ကဖမ်းဆီးသွားခဲ့တယ်လို့သိရပါဗျာ။ဟုတ်ကဲ့ဒါကတော့ကျွန်တော်တို့ရခိုင်ပြည်မှာဖြစ်ပျက်နေတဲ့သတင်းလေးပဲဖြစ်ပါရဲ့နော်။မြန်မာနိုင်ငံမှာအကြမ်းဖက်ဆေးအနာသိမ်းကာလအတွင်းတရုတ်ပြည်သူလွတ်မြောက်ရေးတပ်မတော် PLA အနေနဲ့တရုတ်မြန်မာနယ်စပ်အနီးမှာစီးရင်လေ့ကျင့်မှုတွေမကြာခဏပြုလုပ်ခဲ့ပါတယ်။တစ်တောင်ညာနှစ်ခုစစ်စင်ရေးအချိန်ကောင်းခဲ့တဲ့နိုဝင်ဘာလတုန်းကလည်းချမ်းပြည်မြောက်ပိုင်းတရုတ်မြန်မာနယ်စပ်မှာစစ်ကောင်စီနဲ့ညီနောင်မဟာမိတ်သုံးဖွဲ့ကြားတိုက်ပွဲတွေပြင်းထန်နေချိန်မှာပဲတရုတ်နိုင်ငံတောက်ပိုင်းမှာတရုတ်ဘက်ကစီးရင်လေ့ကျင့်မှုတွေပြုလုပ်ခဲ့ပါတယ်။အဲ့ဒီလိုလောက်ကိုင်းအနီးတရုတ်နိုင်ငံဗတ်ချမ်းမှာစီးရီးလေးကျင်းပြီးမြောက်ပိုင်းမဟာမိတ်သုံးဘက်ရဲ့ထိုးစစ်ကြောင်းရှမ်းမြောက်ဒေသမှာတပ်မတော်အနေနဲ့အကြီးအကျယ်ရှုံးနိမ့်ခဲ့ရပြီးတရင်းအလိုက်အလံဖြူထောင်တာတွေတပ်မမှုအစင်ရှိသူတွေအထိကြဆုံးတာအဖမ်းခံရတာတွေဖြစ်ခဲ့ပါတယ်။3390စစ်စင်ရေးနဲ့ KIA ကကချင်ပြည်နယ်မှာတာထွက်လာခဲ့ချိန်မှာလဲမှတ်မိသလား AB လာဇန်းမှာလဲယူနန်ပြည်နယ်ထဲမှာကြည်စစ်သုံးအကြီးစားစီးလေးခြင်းမှုနှစ်ကြိမ်တိုင်ပြုလုပ်ခဲ့ပါတယ်။တရုတ်နဲ့နယ်နိမိတ်ကြီးထိစပ်နေတဲ့မြန်မာနိုင်ငံမြောက်ပိုင်းမှာကချင်လွတ်လပ်ရေးတပ်မတော် KIA နဲ့စစ်ကောင်စီကြားတိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီရဲ့အရေးပါတဲ့တပ်စခန်းတွေအသိမ်းခံနေရချိန်မှာတရုတ်ဘက်ကယူနန်ပြည်နယ်ထဲမှာစီးလေးခြင်းမှုပြုလုပ်ခဲ့တာဖြစ်ပါတယ်။လွယ်ကျယ်မြို့ကို KIA နဲ့တော်လှန်ရေးအင်အားစုတွေမသိမ်းပိုက်ခင်တရုတ်နိုင်ငံထဲမှာတရုတ် PLA ကစီလေးချင်းခဲ့တာလည်းဖြစ်ပါတယ်မကြမီလွဲကျဲကို KIA ကတိမ့်ပိုင်နိုင်ခဲ့ပါတယ်နောက်ပိုင်းမှာတရုတ်စစ်တပ်ကစီလေးချင်းမှုတွေဟာမြန်မာနိုင်ငံနေဆက်အနီးမှာတလကို2ကြိမ်လောက်ထိပြုလုပ်လာပါတယ်အခုလည်းဩဂုတ်လ14ရက်ဝန်ကြီးရဲ့ခရီးစဉ်အပြီးမှာတရုတ်မြန်မာနေဆက်အနီးစီလေးချင်းမှုတွေတရုတ်စစ်တပ်ကပြုလုပ်နေပါတယ်တိုက်ပွဲတွေပြင်းထန်နေတဲ့ရှမ်းမြောက်ဒေသနဲ့မလန်းမကန်းကတရုတ်မြန်မာနေဆက်စီမင်းအနီးမှာတရုတ်ကဝေးနဲ့မြေပြင်တနည်းအားဖြင့်လေတက်နဲ့ကြီးတက်တို့ရဲ့စီးရီးလေးစီးမှုတွေလှုပ်ဆောင်နေပြီဖြစ်ကြောင်းတရုတ်စစ်တပ်ရဲ့ထုတ်ပြန်မှုကိုတရုတ်နိုင်ငံပိုင်သတင်းတွေမှာဖော်ပြလာပါတယ်။တရုတ်ပြည်သူလွတ်မြောက်ရေးတပ်မတော် PLA ရဲ့တောင်ပိုင်းစစ်ဒေသကြီးတက်ကတရုတ်မြန်မာနယ်စပ်ရွှေလီကိုကတ်ဒေသနယ်စပ်တရုတ်ပြည်ဘက်ခြမ်းကိမခရိုင်မုံတိနဲ့ကြံခန်းခရိုင်တွေမှာအ धिक စီးရီးလေးစီးမှုတွေပြုလုပ်လျက်ရှိပါတယ်။တရုတ်ဘက်မှာစီးရီးလေးစီးတိုင်းမြန်မာဘက်မှာတိုင်းရင်းသားလက်နက်ကန်ကြီးနဲ့တော်လှန်ရေးပူးပေါင်းအင်အားစုတွေဟာမြို့သိမ်းတိုက်ပွဲတွေဆင်နွှဲနိုင်ခဲ့ပါတယ်။အခုလဲဝန်ကြီးပြန်သွားပြီးတရုတ်ကစီးရီးလေးကျင်းမြန်မာတယ်။ MNDAA နဲ့တော်လှန်ရေးအင်အားစုတွေဟာပြည်ဦးလွင်တဝိုက်ကိုရောက်လာနေကြပါတယ်။နောင်ချိုပြည်ဦးလွင်အကြားကဝဝွန်ဘက်ထိတက်ဖြတ်ထားကြပြီဖြစ်ပါတယ်။အရင်ကဖြစ်စင်နေလို့နှိုင်းရှင်သုံးသက်ရမည်ဆိုပါကပြည်ဦးလွင်ရောဘယ်နည်းလဲလို့မေးရတော့မှာဖြစ်ပါတယ်ရှင်။ကဲဒါလည်းသုံးသက်ချက်တမျိုးပေါ့နော်အဲ့တော့ဝန်ကြီးပြန်ပြီးနောက်ပိုင်းမှာဒီစီးလေးချင်းတဲ့ကိစ္စကဒီနောက်ထပ်မြို့သိမ်းဖို့လည်းဖြစ်နိုင်တယ်ဆိုတဲ့အကြောင်းသုံးသက်ထားဖြစ်ပါရနော်လိုပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးဆိုတော့အကောင်းဆုံးပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီရှမ်းသတင်းပေါ့နော်ကျွန်တော်တစ်ချက်လောက်ကြည့်ကြည့်အောင်နော်တို့ဘက်မှာတို့ရဲ့ဆွေးနွေးချက်လေးတွေပေါ့နော်အတူလေးပေါ့နော်လူခွင့်ရချိုးဖောက်မှုဒီမတရားစစ်သားအတ္တမဆွေးဆောင်နေတဲ့အမှုနောက်ပြီးတော့မှအတလို့ရမြို့ရွာတွေကိုဘုံကျဲနေမှုစတာတွေကတရုတ်ကလုံးဝထဲ့မပြောတရုတ်လူထုနဲ့တရုတ်ကုမ္ပဏီပဲကာကွယ်ဖို့လာပြောတယ်မြန်မာနိုင်ငံရဲ့လူထုရဲ့အသက်အိုးအိမ်စီးစိမ်ကိုကာကွယ်ဖို့တရုတ်ကလုံးဝကိုထဲ့မပြောတော့ဒါက UN တို့ဒီဗုဒ္ဓဟာမင်းကြီးတို့အဲဒီအနောက်နိုင်ငံကပဲပြောပေးတယ်လေအဲဒီလူသားတယောက်ရဲ့အခွင့်အရေးကိုကာကွယ်ပေးပါလူသားတယောက်ရဲ့အသက်ကိုကာကွယ်ပေးပါဆိုတဲ့ဟာကအနောက်ဘက်ကပြောတယ်ဒါထူးခြားမှုပါเนาะအာနောက်တစ်ခုကတော့ဒီပေါ့เนาะဒီဇူလိုင်လတုန်းကလည်း
တရုတ်နဲ့ဒီညီနောင်မဟာမိတ်ဆိုတာလေဗောနော်အကိုကြီးတို့ပါလှုပ်ရှိခဲ့ကြပဲဒါပေမဲ့ဂျူလိုင်လမှာဒီ MNDA နဲ့ DNA ရဲ့နေဆက်ကိတ်တွေကိုပိတ်ချလိုက်တယ်ဗောနော်အထူးခြားဆုံးကတော့ဒီဩဂတ်လကမှာဆိုရင် World Cup ရဲ့ UWSA ရဲ့နေဆက်ဖြစ်တဲ့နန်တစ်ဟောဗောနော်နေဆက်ကိတ်ကိုပိတ်ချလိုက်တယ်ဗောနော်တရုတ်ကနေပြီးတော့ဒီဟာကရောဘာကြောင့်ပိတ်ချလိုက်လဲဗောခဏလုံးပြောတော့ပဲကြီးတူကြီးတွားချင်လို့ပဲလားဒါဆိုရင်စစ်ကောင်စစ်တပ်ကိုစစ်ကောင်စီကိုဖတ်ကိုပဲဟောဗောနော်ပတ်ကုန်ရင်းနေတာလားပေါ့အဲ့ပုံစံမျိုးကဖြစ်နေလားပေါ့ဒီတရုတ်ကဒီနယ်ဆက်ကိတ်ကိုပိတ်လိုက်တာအာဒီပိတ်တဲ့ဟာကတည့်အချက်ကသူကစစ်ကောင်စီကိုလာတွေ့တယ်လာတွေ့တယ်ဆိုတဲ့ဟာကသူကဒီအာတနတ်ကင်ပြည်တော်မှာဒီသွေးထွက်တန်ယူဖြစ်စီတဲ့နိုင်ငံရေးသွေးထွက်တဲ့နေလန်းနဲ့မလုံကြဖို့သူကလည်းအားမပေးပါဘူးဆိုတာသူကပြချင်တယ်ပိတ်တဲ့ကိတ်ကအရှင်းပြောလို့ရှိရင် number 2 gate ဆိုတာကကိတ်ကသေးပါဒီပိတ်လို့ရှိရင်ဥမာမုံလာဂိတ်တို့ဂိတ်ကြီးရှိတယ်လေဒီပန်ဆန်းဂိတ်တို့ဂိတ်ကြီးတွေရှိတယ်လေအဲ့ဒါတွေကမပိတ်ဘူးပဲဒါဒီဂိတ်အသေးတွေဖြစ်တယ်ပိတ်တယ်ဆိုတာကဒီနယ်စလုံချုံကြီးရတစ်ဖက်ကလည်းသူကအဲတရုတ်နိုင်ငံကတရုတ်နိုင်ငံတရုတ်ပြည်သူလူမျိုးရေးတတ်မတော်ကတရုတ်ပြည်တရုတ်လူထုရဲ့အကျိုးစီးပွားကိုကာကွယ်ပမယ်ဆိုမှသူရဲ့နိုင်ငံရဲ့စိတ်ချမ်းသာမှုဖြစ်အောင်အာသူကအကာအကွယ်ပေးနေပါတယ်ဆိုလူထုစိတ်ချမ်းသာအောင်သူကအာစီရင်အားလာပြတယ်စီရေးလေးကျင့်တယ်ဂျီဆန်အစ်စ်တွေနဲ့ပြစ်ဖောက်ပြတယ်ဒါကဒီနယ်စပ်မှာရှိနေတဲ့တရုတ်ပြည်ကလူထုတွေကိုစိတ်ဒီကြီးလန့်ဆာဆာမဖြစ်အောင်သူကလာလေးကျင့်ပေးတယ်အာသူကနိုင်ငံကိုကာကွယ်ပေးတယ်ဆိုတဲ့ဟာကိုသူကလာပြတယ်တစ်ဖက်ကလည်းဒီနယ်စပ်ဂိတ်ကိုပိတ်တယ်ဆိုတဲ့ဟာစစ်ကောင်စီကိုသူကအာတွေ့လားငါတို့မြောက်ပိုင်းအဖွဲ့ကိုအာအားပေးတယ်ဆိုတာအားပေးအားမြောက်တယ်ထောက်ပံ့တယ်ဆိုတာလုံးဝမရှိဘူးဆိုတဲ့ဟာကိုသူကပြောတယ်လေနော်လာပြတာပေါ့နော်ဘာလို့ဆိုတော့ဗိုလ်ချုပ်မူဂျင်းမင်းအွန်လိုင်းကတွယ်ဝိုက်ပြီးတော့မှတရုတ်လို့နာမည်မတက်ယုံတမယ်ပဲလေသူရဲ့မိန့်ခွန်းမှာနော်အဲဒီတရုတ်ကဒီပါဝင်ပတ်တက်နေတယ်ဆိုတဲ့ဟာကိုထဲ့မပြောယုံတမယ်ပဲဒီပြည်ပနိုင်ငံတွေကလာရောက်ပြီးတော့မှဒီတွင်းရေးကိုစုဖက်တယ်ဆိုတဲ့ဟာကိုပြောတယ်လေနော်နောက်ပြီးတော့မှရှမ်းပြည်မြောက်ပိုင်းမှာစစ်စင်နေတဲ့ကာလမှာကျွန်တော်တို့ကြည်ဆန်အခွန်နေရောကြည်ကြည်နောက်ပြီးတော့မှကြာရောက်ပောက်ပွဲတဲ့ဒီ short tight တုံးနေအခွန်နေကြည်အဲ့ဒါတရုတ်စာတွေပါတယ်တရုတ်လုတ်တယ်ဆိုတာဘဒူမဆိုတိတယ်စစ်ရေးနိုင်ငံရေးလေ့လာတဲ့သူတိုင်းကဒါတရုတ်ကဟာလေဆိုတာအကုန်တိတယ်သူကတော့ပြောမှာပေါ့ငါတို့ကမထောက်ပံ့ဘူးတခြားနီလန်းနဲ့တွယ်ဝိုက်နေပြီးတော့မှလာရင်လာကောင်းလာမယ်ပေါ့အပါတီ2ပါတီပေါ့နော်သူကတုံးနေကြစစ်တပ်ကနေထောက်ပံ့နေဆိုတဲ့ဟာတရုတ်နိုင်ငံ policy မရှိပါဘူးဒါနဲ့ပါတီ2ပါတီထောက်ပံ့တဲ့ဟာကြတော့ဒါကတော့သူကလည်းထိန်းချုပ်ရခက်တယ်ဆိုတဲ့ပုံစံမျိုးတော့ရှိကောင်းရှိမယ်ဆိုတဲ့ဟာပေါ့နော်ကျွန်တော်တို့ဒီနယ်စပ်တကြောကိုစီရေးလေ့လာနေတဲ့သူတွေကိုလေ့လာကြည့်လို့ရှိရင်ပေါ့နော်သူရဲ့လုံးတက်ချက်တွေကိုကြည့်လို့ရှိရင်ပေါ့ဒါကြောင့်မလို့ဒီတရုတ်ကရှင်းပြောလို့ရှိရင်ဒူလိုအပ်တဲ့ဒီကဘာပတ်လန်ဘိုလာမအီယာရှမ်းပြည်မြောက်ပိုင်းကိုဖျက်နေတယ်ဒီတကြောကဥမာဒီစစ်ကောင်စီနဲ့ပူပေါင်းပြီးတော့မှယထာလန်းကြည်ဆန်ယထာလန်းဖောက်ဖို့ကာလန်းဖောက်ဖို့ဆိုတဲ့ဟာကသူကမလုံနိုင်ပြီနဲ့ဒီမြောက်ပိုင်းအဖွဲ့တွေတချို့တွေကစနေပြီဥမာဒီနမ်ဒึกကိတ်ကိုပိတ်တယ်လို့ဒါပြောတယ်ဒီနမ်ဒึกကနေတန်လို့မြေအနောက်ချမ်းကိုကူးလာတဲ့လမ်းကဆဖောက်ပြီဒီ4-5 လလောက်ရှိနေပြီနိုင်လုံကြရလမ်းဆခင်းနေတာတွေတွေ့တယ်ဒါမှစီးပွားရေးရမဟာပြူဟာကြတဲ့လမ်းတွေကိုလက်တွေ့ဒီတိုင်းတားလက်နဲ့ကန်နေနေမှာဆာဖောက်နေတာကိုကျွန်တော်တို့တွေ့ရတယ်ဒါကြောင့်မို့လို့ခုနကတုန်းကပြောရလို့ရှိရင်တော့အရင်တုန်းကဒီကျွမ်းကျင်ပညာရှင်တွေရဲ့သုံးတက်ချက်ကိုကြော်လွန်ပြီးတော့မှသုံးတက်ဖို့ထူးခြားတဲ့ဘာမှမရှိဘူးမြေစားတစ်ဖက်ရေမုတ်တစ်ဖက်နဲ့စီကောင်စီကိုတစ်ဖက်အားပေးအားမြောက်တယ်လို့တစ်ဖက်ကလည်းဒီတိုင်းရင်တားလက်နဲ့ကန်တက်ဖွဲ့တွေနဲ့ဒီဘူဘူကကတ်ရှိနေတယ်ဆိုတော့ဟာရှိနေတုံးပဲပေါ့နော်ဟုတ်ကဲ့အာနောက်ထပ်ပေါ့နော်တစ်ဖက်မှာဆိုရင်ဒီဟိုဟာပြန်သွားရမယ်ကဲဒါတော့ဒီတရုတ်ရဲ့ဒီမြန်မာနိုင်ငံပေါ်ထားတဲ့သဘောထားသုံးသက်ချက်လေးတွေကိုဒီရှမ်းကပေါ့နော်ရှမ်းကလူမျိုးတွေကပဲပြန်ပြီးတော့ဆွေးနွေးထားတဲ့အရာဖြစ်ပါတယ်နော်အဲ့တော့ဒီတရုတ်ရဲ့3 base စကားကဘယ်လောက်ထိသွားမလဲပေါ့နော်ခုနသုံးသက်ချက်လူမျိုးပဲမျိုးတွေထပ်သိမ့်ဖို့များဖြစ်မလားပေါ့နော်ကျွန်တော်ထပ်ပြီးတော့စောင့်ကြည့်အောင်ပေါ့နော်အဲ့တော့အားလုံးလည်းတွေ့ကြုံပြီးသားပါတော့1027စကြရေကတို့တွေကအဲ့လိုပဲတားဆီးနေတာပါတော့အခုလည်းဒီမန်းလေးကိုတိုက်မယ်ဆိုတော့ဒီလိုမျိုးတားဆီးလာတဲ့ဟာကဘယ်လိုမျိုးဟာတွေထပ်ဖြစ်မလဲပါတော့အဲ့တော့တေချာတာကတော့ဒီမြောက်ပိုင်းအဖွဲ့တွေရဲ့နောက်မှာတရုတ်ရှိနေတယ်ဆိုတော့တေချာတယ်ပါတော့ဟုတ်ပြီကျွန်တော်နောက်ဆုံးပါကတော့ဒီဆရာလေးမြတ်ကျော်ပြောထားတဲ့ဗီဒီယိုဖိုင်လေးချက်လောက်ကြည့်ကြည့်အောင်နော်
And the guy who went to Gotti Jack Quinn Blight. The woman, Tick Tug, Chippe Dara, ain't the Gotti Jack Quinn Light, John. Dime, you know what? Ain't the Gotti, a con Jack Quinn Man Nick. Jammy, Lammy. What? I went out. The guy for me. Okay, sick of it. They had it, Amy. Quit on, huh? The jacket. They knew they needed beauty. Sick of the chip, huh? โกมโยมมาโมไม่โยมมาจำเหมี่ยวตะเป็นมาลาชูมาปิดูรีออเวคันนี่จาบีตะเป็ดจิ้นมามะเรยามาอสาศีเดชัมมันซิสินยีจาตะเกไตตะเกไนเนี่ยตะเกลุ่มเหมี่ยวผู้กูยาบีสิตะเยเฉิบเป็ดทาเรเองดิสิตะเยปีนี่เยสะมูรีลุ่มเหมี่ยวกုံเนี่ยจอง ဒီကရဲဘော်မိတ်ဆွေတွေကိုအင်းပြန်ချင်းနေကြလူကြီးမင်းရဲ့အင်းကိုမတရားချက်ပိတ်ထားတဲ့စစ်တပ်ရဲ့မတရားမှုကိုဂျိုက်ချိုးပြီးတော့ကံဖွင့်ချင်းနေကြပြီလာတော့မှာမကြခဲ့ကဲဒါကတော့ဆရာလေးပဲကြော်ရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့မိုးကုတ်မှာတော့ချက်ပိတ်ထားတဲ့အင်းတွေဖွင့်ပြီးမှပြည်သူတွေကကိုယ့်အင်းကိုပြန်နေကြတဲ့အခြေအနေမှာဖြစ်ပါတယ်နော်အဲ့တော့မကြခဲ့မှလည်းမြန်မာပ
တင်ထားပြီပေါ့နော်မကြခင်မှာဒီမန်လေးမြို့ပြီးသွားပြီဆိုရင်တော့တော်တော်များများပေါ့နော်ပြည်သူတွေရဲ့နေအိုးအိမ်တွေစီးစိမ်တွေပေါ့နော်သူတို့ပြန်ပြီးတော့ပြည်သူလက်ထက်ကိုပြန်ရောက်တော့မှာဖြစ်ပါတယ်နော်ဟုတ်ကဲ့ဒီညသတင်းလေးကတော့ဒီလောက်ပါပဲနော်အစားဆုံးကြည့်ပေးသူရောက်စတိုင်းကော2ပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စစ်ကပ်ဘေးကြီးကနေကင်းလို့ကြပါစေခင်ဗျာ